မင်္ဂလာပါအခရာတက်ဖြစ်ပါတယ်ဆိုတော့မိတ်ဆွေတို့အနေနဲ့ Facebook သုံးပြုတဲ့အခါမှာမကြာခဏအကောင့် ban ခံနေရတာတွေအမြဲလိုသတိပေးခံနေရတာမျိုးတွေ comment ပိတ်ခံရတာမျိုးတွေ post ပိတ်ခံရတာမျိုးတွေခဏကြုံတွေ့နေရမယ်ဆိုရင်တော့ဒီဗီဒီယိုလေးကိုဆုံးအောင်ဆက်ကြည့်ပေးကြပါဦး Facebook ကသူ့ရဲ့ platform ပေါ်မှာတင်တဲ့ post တွေကိုအမြဲလိုစောင့်ကြည့်လေးရှိပါတယ်သူ့ရဲ့ platform ပေါ်မှာတားမြစ်ထားတဲ့အချက်တွေကိုလည်းအတီလင်းဖော်ပြထားတယ်ဆိုတော့အဲ့ဒီ rules တွေကိုချိုးဖောက်မိမယ်ဆိုရင်တော့အမျိုးမျိုးသောအရေးယူမှုတွေကိုပြုလုပ်လေးရှိပါတယ်ဆိုတော့ဘယ်လိုမျိုးတွေလဲဆိုတော့ warning ပေးခံရတာ content removal ပေါ့လေကျွန်တော်တို့တင်တဲ့ post တွေကိုအဖြတ်ခံရတာနောက် temporary banning လို့ခေါ်တဲ့ကျွန်တော်တို့ account ယာယီban ခံရတာမျိုးတွေနဲ့နောက် permanent banning ဆိုတော့အမြဲတမ်းပိတ်သိမ်းခံရတာမျိုးတွေကိုကျွန်တော်အသုံးပြုသူတွေရဲ့ history ကိုကြည့်ရှုပြီးတော့သူတို့ပြုလုပ်လေးရှိပါတယ်ဆိုတော့ဒီနေရာမှာ Facebook ကကျွန်တော်လူတဦးတစ်ယောက်ချင်းစီ post တစ်ခုချင်းစီကိုလိုက်လံကြည့်ရှုပြီးတော့စစ်ဆေးတာမျိုးတွေကိုပြုလုပ်တာမျိုးမဟုတ်ဘူးဆိုတော့ Facebook ကသူ့ရဲ့ community standard အတွက်ကျွန်တော် AI ကိုတာဝန်ပေးထားပါတယ်ဆိုတော့ AI ကသူ့ရဲ့ဘယ်လိုမျိုးလဲဆိုတော့ keyword တွေပေါ့လေ keyword တွေကျွန်တော်တို့ရဲ့ rule နဲ့ညှိနှိုင်းမဲ့ keyword တွေကိုကြိုတင်သတ်မှတ်ထားပြီးတော့မှအဲ့ဒီ keyword တွေကအသုံးပြုသူတွေရဲ့ post တွေမှာပါဝင်လာမယ်ဆိုရင်တို့အဲ့ keyword နဲ့ညှိတယ်ဆိုရင်ဒီ post တွေကိုဖျက်ချတာမျိုးအကောင့်တွေ ban တာမျိုးတွေကိုပြုလုပ်လို့ရှိပါတယ်ဆိုတော့ကျွန်တော်တို့မြန်မာစလုံးတွေနဲ့ keyword တွေနဲ့ ban တဲ့အခါမျိုးမှာကျတော့အားနည်းချက်တွေရှိလာပါတယ်ကျွန်တော်တို့မြန်မာစကားလုံးတွေစကားစုတွေကကျွန်တော်တို့တစ်ခုကိုကျွန်တော်အဓိပ္ပာယ်2မျိုး3မျိုးထွက်နိုင်တာမျိုးဖြစ်တဲ့အတွက်ကျွန်တော်တို့ဒီလို keyword တွေနဲ့ ban တဲ့အခါမျိုးမှာဆိုရင်ကျွန်တော်အားနည်းချက်တွေပေါ့လေကျွန်တော်မမျှတတာမျိုးတွေဖြစ်လာပါတယ်ဆိုတော့ဒါပေမဲ့လည်းကျွန်တော် Facebook ကတော့သူ့ရဲ့ platform ဆိုတော့သူ့ရဲ့ rules ပါပဲဆိုတော့ကျွန်တော်တို့အနေနဲ့လောလောဆယ်မှာတော့ဒီ keyword တွေကိုရှောင်သုံးရုံကလွဲပြီးတော့တခြားရွေးချယ်စရာတော့မရှိသေးပါဘူးဆိုတော့ဒီဗီဒီယိုမှာတော့ Facebook ကဘာဖြစ်လို့ ban တာလဲဆိုတာရဲ့အကြောင်းရင်း Facebook community standard တွေရဲ့ rules တွေကိုကျွန်တော်အနေနဲ့ရှင်းပြခြင်းပါတယ်ဆိုတော့ပထမတစ်ခုကတော့ hate speech ပါ Facebook ကသူ့ရဲ့ platform ပေါ်မှာကျွန်တော်တို့ဘာသာလူမျိုးအသားအရောင်အကြားမှလင်စိတ်တင်းညှို့မှုတွေနောက်တစ်ခုကကျွန်တော်မတန်ဆွမ်းမှုတွေအပေါ်မှာအခြေခံပြီးတော့အကြမ်းဖက်မှုတွေခွဲခြားဆက်ဆံမှုတွေနဲ့အမုန်းပွားစေနိုင်တဲ့အကြောင်းအရာတွေကိုခွင့်မပြုပါဘူးဆိုတော့နောက်တစ်ခုကတော့ harassment and bullying မှာဆိုတော့လူတဦးတစ်ယောက်ကိုနှောက်ယှက်တာချင်းချောက်တာဒါမှမဟုတ်ရင်ချင်းချောက်တဲ့အကြောင်းအရာတွေနောက်ကိုရေးကိုတာတိုက်ခိုက်မှုတွေနဲ့ cyber bullying လုပ်တာတွေကိုခွင့်မပြုပါဘူးဆိုတော့နောက်တစ်ခုကတော့ graphic violence and graphic content မှာဆိုတော့ Facebook ကသူ့ရဲ့ platform ပေါ်မှာကြမ်းတမ်းတဲ့အကြောင်းအရာတွေအကြမ်းဖက်မှုကိုအားပေးစေနိုင်တဲ့ကွက်ကွင်းကျွန်တော်ရုပ်ပုံတွေဗီဒီယိုတွေကိုကျွန်တော်တင်ခွင့်မပြုပါဘူးဆိုတော့နောက်တစ်ခုကတော့ nudity and sexual content ပါဆိုတော့ nudity and sexual content ကတော့ကျွန်တော်ညဉ့်ရုပ်ပုံတွေစာပေတွေနဲ့ကျွန်တော်လုံခြုံရေးဆိုင်ရာဒီလိုမျိုးမခွဲမရတွေကိုပေါ့ကျွန်တော်တင်ခွင့်မပြုပါဘူးဆိုတော့နောက်တစ်ခုကတော့ spam and misleading content မှာ spammy ဖြစ်စေတဲ့အကြောင်းအရာတွေကိုလည်းတင်ခွင့်မပြုပါဘူးဆိုတော့ဥပမာ clickbait တွေနောက်scam လုပ်တာတွေနဲ့တခြား false news တွေကိုလည်းတင်ခွင့်မရှိပါဘူးဆိုတော့နောက်တစ်ခုကတော့ကျွန်တော် intellectual property violence ပါဆိုတော့ခွင့်ပြုချက်မရှိဘဲနဲ့ကျွန်တော်မူပိုင်ခွင့်ရှိတဲ့အကြောင်းအရာတွေမျှဝေတာမျိုးတွေကိုပြုလုပ်လို့မရပါဘူးဆိုတော့များသောအားဖြင့်ဆိုတော့သချင်းတွေနဲ့ကျွန်တော်တို့ရုပ်ပုံတွေပဲဖြစ်ပါတယ်ဆိုတော့ဒီနေရာမှာ Facebook ကလူတဦးတစ်ယောက်ချင်းအကောင့်တစ်ခုချင်းစီကို live ပြန်ကြည့်ရှုတာမျိုးမဟုတ်တဲ့အတွက်အားနည်းချက်တွေတော့ရှိနိုင်ပါတယ်ဆိုတော့သူတင်တာကြတော့အဘန်းမခံရအောင်ငါကြောင့်မှအဘန်းခံရတယ်ဆိုရင်တော့အဲ့ဒါကန်ဆိုးနေလို့ပဲကျွန်တော်ပြောရစေဆိုတော့Facebook ရဲ့ community standard ကိုချိုးဖောက်မိမယ်ဆိုရင်တော့ကျွန်တော်တို့ out of the watch ဖြစ်နေလို့အဘန်းမခံရသေးဘူးဆိုရင်တော့မှပဲကျွန်တော် report များမိရဆိုရင်တော့အဘန်းခံရနိုင်ပါတယ်ဆိုတော့ကျွန်တော် Facebook သုံးတဲ့တက်တန်း17နှစ်လောက်အတွင်းမှာတော့ကျွန်တော် warning ထိတာတွေအဘန်းခံရတာမျိုးတွေကျွန်တော်မကြုံတွေ့ရသေးဘူးပေါ့လေဆိုတော့ကျွန်တော်နီလန်းကောင်းလေးမျှဝေပေးခြင်းပါတယ်ဆိုတော့အဲ့ဒါဘာလဲဆိုတော့ကျွန်တော် activity နဲ့ engagement နဲတာပါဆိုတော့ကျွန်တော်က comment သိပ်ပေးလို့မရှိပါဘူးဆိုတော့ comment ပေးရမှာပြင်းတာလဲပါတာပေါ့ဆိုတော့နောက်တစ်ခုကတော့ကိုယ့်ရဲ့ timeline မှာကျွန်တော်ကိုယ့်ရဲ့ပုံတွေကိုယ့်ရဲ့အကြောင်းအရာတွေကိုပဲတင်သင့်ပါတယ်တခြားသောမသိတော့တဲ့ပုံတွေအကြောင်းအရာတွေတင်မိမယ်ဆိုရင်တော့အဘန်းခံရနိုင်ပြီများပါတယ်ဆိုတော့ဒါကတော့ကျွန်တော်တို့ Facebook ရဲ့ community standard rules တွေနဲ့ဘာကြောင့်အဘန်းခံရတာလဲဘာကြောင့် warning တွေပေးခံရတာလဲဆိုတာရဲ့အကြောင်းရင်းတွေပါကျွန်တော်တော့ကောင်းခံနိုင်ပါနောက်ဗီဒီယိုတစ်ခုမှတွေ့ပါမယ်